ဒီနေ့ဆက်လက်ပြီးတင်ဆက်ပေးချင်တာကတော့ကုလာဆိုဝေရေးသားတဲ့တပတ်တာကျန်တော့တဲ့တိုက်ပွဲခေါ်သံဆိုတဲ့စောင်းပါလေးကိုဆက်လက်တင်ဆက်ပေးလိုပါတယ်အာဆီယံနိုင်ငံခေါင်းဆောင်များအနေဖြင့်မြန်မာနိုင်ငံအတွင်းနေစဉ်လူတက်ဖြတ်နေမှုများကိုကဲတင်ရန်အဓိပ္ပာယ်အပြည့်အဝရှိမဲ့တုံ့ပြန်မှုများပြုလုပ်နိုင်ရေးကြံစရန်အချိန်တပတ်တာလိုတော့တယ်လို့Austria Financial Review စာဆောင်ကသတိပေးရေးသားလိုက်ပါတယ်အသစ်ဖွဲ့စည်းလိုက်တဲ့အမျိုးသားညီညွတ်ရေးအစိုးရမှအာဆီယံသည်မြမအရေးကိုတကယ်တမ်းဖြည့်ရှင်းပေးလိုတဲ့ဆန္ဒရှိသည်ဆိုပါကဆရာနာသိန်းအုပ်စုကအတိမတ်မပြုတ်ရန်အရေးကြီးသည်ဟုဒုတိယနိုင်ငံခြားရေးဝန်ကြီးဦးမိုးဇော်ဦးကထုတ်ဖော်ပြောဆိုလာခဲ့ပါတယ်မိုးပေါ်သို့ထောင်ပစ်သောကြီးစံများပြန်ပြန်ကြလာပြီးလူများထိမှန်သိဆုံးရခြင်းဖြစ်သည်ဟုမင်းအောင်လှိုင်ကအာဆီယံစည်းဝေးတွင်ပြောဆိုခွင့်ရပေအုံတော်မှာဖြစ်ပါလေမိတို့ပင်ဆိုစီလက်ရှိမြန်မာပြည်အရေးကိုထိထိရောက်ရောက်မဖြေရှင်းနိုင်မှာကအာဆီယံအသင်းကြီးအားဖနက်ထဲဂဲဝင်နေတယ်လို့ရှေ့လျှောက်ထော့နဲ့ထော့နဲ့ရှောက်လန်းရတော်မှာဖြစ်ပါလေဝါရှင်တန်သို့ရောက်ရှိနေသောဂျပန်ဝန်ကြီးချုပ်နဲ့အတူသမ္မတဘိုင်ဒန်ကစစ်တပ်ရဲ့အကြမ်းဖက်နေမှုများကိုပြစ်တင်ရှုတ်ချကြောင်းပူးတွဲကြေညာချက်မှာဖော်ပြထားပါတယ်။ယခုချိန်ထိ NUG နဲ့ပတ်သက်၍မူအမေရိကန်ထံမှတုံ့ပြန်ချက်တစ်စုံတစ်ရာမတွေ့ရသေးပါ။သို့သောအာဆီယံခေါင်းဆောင်များအစည်းအဝေးမှတိကျရေရာသည့်ဖြည့်ရှင်းချက်မျိုးထွက်မလာခဲ့လျင်အနောက်အုပ်စုမှဒေသတွင်းငြိမ်းချမ်းရေးနဲ့တည်ငြိမ်မှုရှိရေးအတွက်ဝင်ရောက်ဆွတ်ဖက်လာရန်ရှိသည်ဆိုသည်ကိုတော့ရိပ်ဖန်းတန်ဖန်းပြောထားလောက်ပြီးဟုယူဆရပါတယ်ထိုရေးအတွက်လည်းမြန်မာပြည်သူတရက်လုံးကအပူတပြင်းတောင်းဆိုနေကြပြီဖြစ်ပါတယ်ကလေးများကိုတပ်ဖြတ်ထားတဲ့သွေးစွန်းလက်နဲ့လူသက်သမားကိုအာဆီယံစည်းဝေးသို့ဖိတ်ခေါ်လိုက်ခြင်းသည်အဖွဲ့ကြီးအတွက်တေမင်းတမန်ခေါင်းလောင်းကြီးထိုးလိုက်ခြင်းသာဖြစ်ပြီးထိုသို့သောလူမျိုးကိုအတိမတ်ပြုတ်လိုက်သည့်လောက်ရက်သည်ကြံအဖွဲ့ဝင်၉နိုင်ငံစလုံးအားနိုင်ငံတကာတွင်ယက်တီနိုင်မှုမဖြစ်တော့ပြုမှုခြင်းသာဖြစ်သည်ဟုထိုင်းသတင်းစာတစ်စောင်ဖြစ်သည့်ထိုင်း Enquirer တွင်ရေးသားထားပါသည်အဖွဲ့ကြီးအားလည်းသုံးစားမရသည့်အသိဉာဏ်နည်းသူများနှင့်ဖွဲ့စည်းထားသည်ဟုအထင်မြင်သေးစရာဖြစ်သွားရတယ်ဟုသတင်းစာကပြင်းထန်စွာဝေဖန်လိုက်ပါသည်စစ်တပ်ရဲ့အာဏာသိမ်းမှုဟာကြက်နှင့်ဘဲကိုသာတားဆက်တဲ့လောက်ရမျိုးသာဖြစ်ပြီးရည်တဲလဲစင်မကူနိုင်မြေကြီးကိုလဲရက်၍အစာမရှာနိုင်သောတတဝါဖြစ်တာထွက်ပေါ်လာမည်ဟုကံမောဇဝင်းမစာတစောင်မှာမှတ်ချက်ချထားပါလေ NUG ကကမ္ဘာနိုင်ငံများကအတိမတ်ပြုလာမည်ဟုအာဏာသိမ်းအဖွဲ့အားထောက်ခံနေသောမြန်မာတန်ဝန်တန်းများစိုးရိမ်ထိတ်လန့်နေကြပြီဖြစ်ပါလေဥပမာနော်ဝေးအစိုးရမှ NUG အားအတိမတ်ပြုလိုက်သည်ဆိုကအော်စလိုရှိမြန်မာတန်ယုံတွင် NUG မှခန့်ထားသောတန်မတ်ကြီးရုံးထိုင်ခွင့်ရရှိတော်မူဖြစ်ပါသည်။အာဏာသိမ်းတပ်များကဆက်လက်ပြစ်ခတ်လျက်ရှိနေပြီးမြင်းကြံမှပြည်သူ၂ဦးပြင်းထန်စွာဒဏ်ရာရရှိသွားပါသည်။မြင်းကြံတွင်ယခုချိန်ထိသေဆုံးသူပေါင်း25ဦးအထိရှိနေပြီဖြစ်ပါသည်။စကိုင်းတိုင်းကဏီမြို့နယ်ရှိချောင်းမကြီးရွာသို့အာဏာသိမ်းတပ်များဝင်ရောက်စီးနှင်လူရဲလာကြသဖြင့်ကြည်ရွာနေပြည်သူများထွက်ပြေးတိမ်းရှောင်နေကြရပါတယ်ဂျပန်သတင်းထောက်တူအားလည်း၎င်းနေထိုင်ရန်တိုက်ခန်းမှလာရောက်ဖမ်းဆီးခေါ်ဆောင်သွားတယ်လို့သိရပါတယ်အာဏာသိမ်းအဖွဲ့အားမြန်မာတို့အထွတ်မြတ်ထားတဲ့နှစ်တကူတကြံရဲများအတွင်း၌ပင်လူပေါင်း26ဦးအားတပ်ဖြတ်ခဲ့ကြတယ်လို့ ARD သတင်းမှဖော်ပြထားပါတယ်နိုင်ငံတကာလူငင်းချမ်းသာခွင့်အဖွဲ့ကြီးမှလည်းစစ်တပ်ဟာလူများကိုဆက်လက်တပ်ဖြတ်နေတဲ့အတွက်ကုလသမဂ္ဂအနေဖြင့်စိုးရိမ်မကင်းကြောင်ကြေညာချက်များထုတ်ပြန်နေမဲ့အစားကုလလူအခွင့်အရေးအဖွဲ့လုံခြုံရေးကောင်စီတို့မှပြတ်သားတဲ့အရေးယူဆောင်ရွက်ချက်များပြုလုပ်ရန်တိုက်တွန်းကြောင်းကြေညာချက်ထုတ်ပြန်လိုက်ပါတယ် NUG အနေဖြင့်တရားဝင်စိုးရအဖြစ်ရောမှပြတဲ့ချက်ကိုလက်မှတ်ရေးထိုးရန်ကြိုးစားပြီးစစ်ကောင်ဆောင်များ ICC တွင်တရားစွဲဆိုနိုင်ရေး
Chuvan Tindi, who a poor wind, Tonguba, Nema ye two champi, Kongsiga, Taitun, Tabare. May on Laya Nanga be 20 nit. Ludamia bo Julundo, Yazu Mumiane, Pansi yen. Bibashi a poesi, a chut, Tamma, Biosu Mumia, Shila, Gebare. Yuguga Nanga Nandri, and Chini, Bayin, Bidalu, and Ugia, Jusu, Taukan, Boymia, Bulu, yet, Shini, Jabare. Mido do chini mu jona yazigamu, a mimia sono sunlo chin piety, a tapong miazwa, pisa kebi piety, dolan ye, me shoot and ye da, a shaint and yinny doglao nemida, pipare. A jero bone, on yame, yoma yesa, a jampa de silsu, mocha jasong yame.